စိတ်မထားပြီးတရားကိုနာပြီးနှလုံးသွင်းခဲ့ဖို့တရားဆိုစွာနာရဖြစ်ပါရဲ့တရားနာရရှင်ခါအာရုံတစ်ပါးစိတ်မသွင်းပြီးတရားပေါ်မှာလေးလေးမှန်မှန်အဲတရားတည်းနဲ့နာနိုင်ကြကြီးစုမြောက်ပါတရားကဝနာကဖြစ်ရေဆိုစွာတရားဓမ္မများသိပြီးတော့ပဲသတ္တမသဝနာတုံလပတုံလပတရား၅ပါးအရာတရားကဝနာကဖြစ်ရေဆိုစွာမှာမသိလူကတရားနာဖို့မဖြစ်ရပါဘယ်ထင်ဆက်မှာတရားနာရေဆိုစွာတရားတရားကိုပြောပဲလို့လူရင်းမိအောင်ယူထားလိုက်ကြအမှန်တန်ခေရလို့နှောက်လေလာပါလိမ့်မယ်အလူအလူကျိုးပတိပတိကျိုးမေတ္တာမေတ္တာကျိုးအစရှိသည့်ဖြင့်တရားကားတို့ခါဘာမှမပွင့်လည်နာရီဆိုဆိုတီးပြီးတာပဲယင်္ဂလာသိစ္စာတရားလို့ခေါ်ရင်အမှန်တရားကိုနာဖို့ခေရနာဖို့ခေရအမှန်တရားကဘာပွင့်ပြီးမှအမှန်တရားဟာထိုက်ထွန်းလေးရှိကြတယ်။အင်းလားရေဆိုဆိုလေးတမန်လူစားမျိုးတော်ယန္တရာကိုနာခွင့်မရနိုင်။လောကကြီးမှာရှိတဲ့လူစားသည့်အလုံးနဲ့ကိုယ်ခန္ဓာနဲ့နှိမ့်စာကိတ်သိစ္စာတရားကိုကောင်းလာခွင့်ရတဲ့ကိုယ်ခန္ဓာဟာအမတန်ရှားပါးတဲ့ထင်မှာပါလာတဲ့ဟာနောက်သဘောပေါက်ပါလိမ့်မယ်။သမန္တရာနဲ့ပဲလန်းဆုံးပြီးနေကတည်းဆိုစွာပေါ်လေညာမှာသိမယ်လို့ဟာလာတယ်။အင်္ဂါတောခဏရဲ့ခါတို့တတိနဲ့နာဖို့ဇာဝတ်ဇာဝေလို့လို့ဆိုအမှန်သိရှင်လို့ဘောအမှန်သိရှင်ရေတို့တတိစိတ်နဲ့နာရယ်။ဝိဇ္ဇာစိတ်တို့နေကကိုသမာဓမ္မနပတတိတရဏာနေရဲ့စိတ်ဝန်းနေကတရမသိနိုင်အပ္ပတ္တမနောတတ္တမံဒုက္ခနာပရိမုစတိတရားကိုမသိနိုင်တဲ့ပုဂ္ဂိုလ်ဟာဒုက္ခကမလွတ်နိုင်ဘူး။ဒီသမန်လူတိနာလေအောင်ပြောကြည့်တရားမသိနိုင်ပုဂ္ဂိုလ်ဟာကံကိုပြီးတိပီလာဆိုပါပဲ။ဥဒ္ဒောကံကောင်းတယ်လို့တိပီလာတယ်။ယံကောင်ကိုယ်စိတ်ချင်းမှာကံကောင်းတယ်လို့ရာနှုံးပြီးတိပီနေကြည့်တရားကိုအသိရအသိလုံးလုံးကြောက်လာပါလိမ့်မယ်။ယံကောင်တရားကိုသိရအသိကိုရအောင်ခံကောင်းရှိမှအလိုလိုရရင်လို့နားလည်ရပါလိမ့်မယ်။အေးသံဃာကြီးလင်းနေတဲ့ခန္ဓာကြီးအခုဖိတ်နေစွာတော့တရားဓမ္မများကပုဏဝါရှိနေစွာပဲ။ထိုဖက်ကကုသိုလ်ကံကြောင့်ဒီကခန္ဓာဖိတ်နေခန္ဓာဖိမိစွာမလေးဘုရားတရားကိုမလာဘူးပုဂ္ဂိုလ်လေဥဒ္ဒကံကြောင့်လူနဲ့ဗြဟ္မာဖိတ်တယ်လို့ပဲသိပါတယ်ဘုရားတရားကိုလာဘူးရဲ့ပုဂ္ဂိုလ်ကဥဒ္ဒကံကြောင့်နာရောဖြစ်တယ်ခွေးလို့သိကြတယ်ငါကိုခေါနာစွာကိုယ်ကိုအရင်နားလည်ထားဖို့တရားကိုလာဘူးမလေးနားလည်တယ်တရားကိုမလာဘူးပုဂ္ဂိုလ်ဟာနားမလည်နိုင်ကံကြောင့်နာဟုတ်ဖိတ်ပြီလို့နားလေပေါ့နော်ဇာကံကုန်းစာဖိတ်ပါလေအရင်ကကံကုန်းစာဖိတ်ပြီလေကံကုန်းလူနာဗမာငရိတရိသံပိဋ္ဌာသူကေဖိတ်ပြီအရင်ကသိရပြီအဲဟာဆရာမရှိခါတင်းနေပါဆရာမရှိသူမှာကုသိုလ်ကံကုန်းလူနာဗမာဖိတ်ပြီအကုသိုလ်ကံကုန်းငရိတရိသံပိဋ္ဌာသူကေဖိတ်ပြီအပိုင်းပြီသာရှိသူကြကြပြီလားလေဆိုရင်တန်ကုန်းလာရောအိန္ဒိယမှာကိုယ်လာသာရှိသူဤအသိနဲ့သာမရှိသူဤအသိဟာအရင်ကပိုင်းနေတော့ကိုယ်တကယ်နာရုပ်ကိုပြီးဖို့အတွက်ဇာလိုလေးလို့မိကြီးသူလိုရှိကမတ္တရနာဟေယောစွာကျက်မဲ့ဖို့ခွင့်ရလဲဤကန္တာပါဠိစကားထည်သွင်းခဲ့သဗ္ဗရိတုပါနိတယသတ္တမသဝနာယောနိတောမနတိကာကဓမ္မနုဓမ္မပတိပတ်ဟမ်ယမ
ဓမ္မာနုဓမ္မဓမ္မအနုဓမ္မဓမ္မဆိုဆိုမဲ့လေးတံခေါ်ရအနုဓမ္မဆိုဆိုဝိပဿနာကိုခေါ်ရဒီမဲ့လေးတံကတော့သာဓမ္မများကောဖူတိဖူပြီးတာပဲမကားဆိုတာခုပဲရှိတယ်ဟမ်သောတာပတိမဲ့တခါလာဂါမိမဲ့အနာဂါမိမဲ့နာဂါမိမဲ့မဲ့လေးတံဓမ္မကကောက်ရအနုဓမ္မကသောတာပတိမဲ့ကိုရဖို့အတွက်ဝိပဿနာဉာဏ်လိုလေလားသက္ကလာဂามိမေကိုရဖို့အတွက်ဝိပဿနာဉာဏ်လိုရေအနာဂามိမေကိုရဖို့ဝိပဿနာဉာဏ်လိုရေအခိုက်တမေကိုရဖို့အတွက်ဝိပဿနာဉာဏ်လိုရေဝိပဿနာဉာဏ်ဆိုစွာလေးကံမကောင်းလူဟာတခုပိုင်လေးမရနိုင်အခေခံကံကိုကောင်းပါဘူးကံကောင်းရေဆိုတော့ငရေမှာဖိနေရေတိဋ္ဌာမှာဖိနေရေဝိတ္တမှာဖိနေရေရပိုင်းအနေထားလေးမဟုတ်စေစဉ်းစားနေနေသားလေးမဟုတ်ကံကောင်းလို့ဆိုစွာဘုရားသာသနာနဲ့ကုံလေလူကိုပဲခေါ်ရလို့နားလျာပါလိမ့်ဘုရားသာသနာနဲ့ကုံလို့တရဏာကလူကိုဒါဓမ္မနော်ဘုရားသာသနာနဲ့ကုံကြီးတရဏာကသူဟာဘလောက်ကံကောင်းကြီးကျေးဇူးများလေဆိုစောစရာဝိုက်စရာမရှိတော့မဲ့ညာပေါက်ကဲဥမ္မာသဗ္ဗဗုဒ္ဓလူလူလူဝေလူလူတို့ပိုင်ပေါ်သာသူကတော့မှာသဘောဗုဒ္ဓလုံလုံကြောက်ဖူးပဲဆိုပါပဲဖတ်ဖူးဆိုပါပဲဘောကလည်းစာတတ်ဆိုမှာလားနော်သဘောဗုဒ္ဓလုံလုံပိုင်ဘူးတိအများကြီးရှိပါရဲ့ကံမကောင်းကောင်းမလားလူပဲဖိတ်တော်လေးစာစရာမရှိဝါစရာမရှိနေစရာမရှိတော်တော်ဖာသာသနာနဲ့ကုံလို့တရားကုန်လာရဟာ၆ခေသာဓမ္မကိုစက်တမ်းမဲ့ဖိတ်ဟာတဲ့ကံကောင်းတယ်လို့ပဲဆိုရပါလေနော်သက္ကံမင်းကမဉ္ဇဏ်မပေါက်နိုင်ဒီသဘောဝိတ္တလုံလုံကမဉ္ဇဏ်ပေါက်လာတယ်အဲရဟသူတော်ရှိကနတ္တနာလျောစွာကျင့်မဲ့ဖို့ခွင့်ရလဲခန္ဓာယကေလူရင်းရှိချပြီးသိကေဒီခန္ဓာကြီးလောနေလေစွာမှာကံကောင်းထောင်းမှပြီးစွာဒါကမှအနိကဆုံးအဆောင်မှလွန်လာပြန်ဉာဏ်ကံဤနောက်မှသာရှိလို့ဆိုပြီးအဝိဇ္ဇာတဏှာဥပါဒံရှိပါရဲ့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံဒီဟာကိုခန္ဓာလေးခုရှိကိုနားမလည်လို့မဖိုက်ဖရသသနာနဲ့ပုံခါလေအဝိဇ္ဇာနဲ့တဏှာနဲ့ကဥပါဒံဒီသူကထောက်ပံ့နေဆိုတယ်အဝိဇ္ဇာတဏှာဥပါဒံအဝိဇ္ဇာဆိုစွာလေးဟိုရေဣရိကိုတွေ့မနေခဲ့ရုံလံမြားပင်မတိစွာတိအဝိဇ္ဇာပဲနော်အဲဖိတ်ပြတော့ဘုံမပြောခဲ့ပြီရုံလံမြားပင်မတိစွာတိအဝိဇ္ဇာပဲရုံလံလို့တိလက်မြအမတန်ဆိုးတယ်ဒီကသူကဇာလို့ထားလေဆိုဝေးကုသဝံကုန်လို့လူဖြစ်နေစွာကုသဝံကုန်လို့နတ်ဖြစ်နေစွာကံကောင်းလို့တည်ဆိုမယ်လက်မတော်လူမတော်ပြန်လက်မတူအမှန်တကိကျေစီစဉ်တရားမလို့ဒီပြေးပလားတပန်ချောခါသူပင်ဖိတ်ကြီးရုံနံကိုတခုပဏိပြီးခွဲမှာလဲရနာပြေတော့လဲအဝိဇ္ဇာဆိုဆိုရုံနံပြီးဖို့အောင်ထုံးထားပြီးလာမယ်ကောက်တယ်ဝိဇ္ဇာနဲ့တီးမဝိဇ္ဇာဆိုဆိုဘုရားခေါ်တယ်လို့ပဲနားလည်ထားပေါ့အဲဘုရားနဲ့တွေ့မှတေဝိပဿနာဉာဏ်လို့ခေါ်ဟုတ်လားကိုသိခွင့်ရတယ်။အခုပိုသိသိမသိသိကြောက်ခွင့်ရခါရတာဆုံးမှာ။ကိုယ်နှလုံးအင်းထဲမှာတွင်းလို့သိနိုင်မသိနိုင်စွာကတော့ကိုကနှလုံးတွင်းမှာလျောစွာတွင်းနော်လျောစွာဆိုစွာဘုရားဟုတ်ပြီလေဟုတ်လားကိုနှလုံးတွင်းမှာကိုအင်းထဲကဘုရားအဲဒီအင်းကြီးကိုလျောစွာမတွန်းလက်လို့မရောက်ခင်ဒီနာတော့ပောက်ခါရ။နာဟုတ်လားလို့ဟဲ့သတ္တမသဝနာလေး။ဟုတ်လားပောက်ခါဟဲ့။ဒါကြောင့်ဒီရုံလံကိုမတိအောင်ဆိုလို့ဆောင်ပါကဘုရားတရားကိုနာကိုမနာခအောင်ဆွေးထားတယ်တရားတိတိတဏှာဥပါဒံတိပဲ။တဏှာဥပါဒံဆွေးပြီးထားတယ်ခါဒီဖက်ကိုလာနိုင်ကြောင့်ရှိဒါပဲလာလို့ဆိုကံပိုင်းပဲလာနော်
ဆံတော်တရားကိုသိခွင့်မရနိုင်လေပုဂ္ဂိုလ်များသောအခင်တဏှာဥပါဒံဖက်ကိုအဆွေခံရလေလို့နှဲ့လေပါတဏှာဥပါဒံရှိကြီးအရင်းသာပါလေအဝိဇ္ဇာဒီအဝိဇ္ဇာနဲ့တဏှာအဖို့လာလေလူပြီးတရားဓမ္မကိုအဖက်တရားဖက်ကိုတောက်ဖို့အမတန်ခင်းရလာမရောက်လို့ဆိုရောက်တည်တော်တော်ခင်းရပုံအဲဒီခန္ဓာလို့ပေါ်ဆိုတဖို့တည်အဝိဇ္ဇာနဲ့တဏှာနောက်ကိုလိုက်လေလမြကာလပတ်လုံးတခါနဲ့ဝီရအဲဒီခန္ဓာဟာအဖို့ဇာနဲ့လှုပ်ထားလေပြီးလာ යි အဝိဇ္ဇာတဏှာအဖို့လုပ်တယ်ဒီခါအဝိဇ္ဇာဆိုဆိုတော့တိခိတယ်တဏှာကိုကြားကြည့်ပြီးဖို့လွယ်နော်အဝိဇ္ဇာကိုတောသားနဲ့မသိနိုင်တဏှာကိုပြီးဖို့လွယ်တဏှာပြီးဖို့လွယ်အောင်ပြုတ်ကေဒီနေ့ဥပုံနေကြီးအလူလုတ်ကတည်းကအတွက်လေဆိုတာနောက်ဘောကပိစုပန်ဘောကချမ်းသာဖို့နောက်နောက်ဘောကချမ်းသာဖို့အတွက်ဒီထေလို့တွက်တဲ့အဖေဟာဒါကဓမ္မမြတ်မှာပါပြီးသားဖြစ်နေမင်းနော်နောက်ဘဝအတွက်နောက်ဆင်းရဲအတွက်ဆိုစွာထေလို့ပါပိသဖိလိမေယဟာတိတဏ္ဍာဆန္ဒပါတဏ္ဍာကိုတိတာတယ်အဝိဇ္ဇာကမတိတာတဏ္ဍာဆန္ဒဖိနေဆိုကေပိစုပန်ဆင်းရဲအတွက်ဒီဘောတိုးတဲ့ဘောအတွက်နောက်ဘဝဆန္ဒတိုးတဲ့ဘောဘဝကောင်းဘောအတွက်လို့ဆိုကေစိုးစောကနာခရတရားကိုဖေးပိစုပန်နဲ့နောက်ဘဝမှာစိစဉ်ပါလာရောနိုင်ဒုက္ခလာအဲရဲ့လောက်ကိုမြတ်တောင်ငလူမသွင်းမင်းကြီးစိစဉ်နဲ့လမ်းမွေးနေရနော်ဒီကောင်ဒီအဝိဇ္ဇာတဏှာရှိသူဟာနိဗ္ဗာန်လမ်းပေါက်ဖို့ခက်ပါရဲ့အံအမတန်ကိုခက်တယ်ဒါပဲလို့ဆိုရင်အဝိဇ္ဇာကဖုံးနေတဏှာကကြော်ရဲတမန်ကျော်ပြုလာတာတခုပိုင်းနေမှာလေကံကောင်းဖို့လို့ကံကောင်းဖို့လို့ဒီကတန်းလာကလေးလေးလေးနဲ့နဲ့မနာတာတပည့်ကျော်လို့လာနေကျော်လာရင်ဆိုတော့ကငါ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 ကြည့်ပါနေလေအဲငါနာရေငါလူရေတမန်ကြည့်ပါနေဆိုတော့ကျော်နေဆိုရင်အဲဟုံးလာရဲ့အသိကိုမသိအောင်ကျော်ပြီးလာနေတပည့်လိုပြီးလာနေလေတဏှာနဲ့အဝိဇ္ဇာနဲ့တဏှာအဖို့ရှိသူနိဗ္ဗာန်နဲ့ဝီးရဲ့နိဗ္ဗာန်ကအဖို့ဖက်တယ်ဒီခန္ဓာကိုယ်ကိုအဝိဇ္ဇာနဲ့တဏှာအဖို့ယူပြီးနိဗ္ဗာန်ကြောက်လာတယ်ပေါ့မောဟသုံးပုတ်ကြီးမောဟစာတို့သုံးပုတ်ကြီးခန္ဓာမဉဏ်တောက်လာပြီဉာဏ်စသူအောင်နေလေဆိုကေအဝိဇ္ဇာနဲ့တဏှာခန္ဓာလေးပုံကိုနှောထောင်ပြေကလေးလေဘယ်မှာဆင်လာသလိုထင်ရှားပါလဲအဝိဇ္ဇာဥစည်းရေခန္ဓာကအပေလေးပါလို့ခေါ်ရခန္ဓာကြီးဖြစ်နေတယ်မြတ်ကအာမြတ်ကမြတ်ကသူအဝိဇ္ဇာကမိုက်မေ့ဆိုတော့တဏှာဥစည်းရေခန္ဓာကကြာပြီကုသိုလ်ကံကိုသိမ့်ဖဲ့လို့ဒီမှလူရင်လိုက်ရင်ပြန်မှလို့ခေါ်ရခန္ဓာကြီးလို့ဖြစ်နေဒါကတန်တရာကြီးသူစီလို့ပုံပြီးဆုံးအောင်ကားတာရအမင်္ဂလေးတည်းဆံပိတ္တာသူရေကြီးဓမ္မကလူနာပြန်မှာဆိုပြီးသုံးစေတပုံကြံတင်းရလားအဲသူသုံးစေတပုံလာနေစွာကြည့်အသူကောင်းဆောင်နေလို့ဆိုအဝိဇ္ဇာနဲ့တဏ္ဏဒါကအဝိဇ္ဇာနဲ့အဝိဇ္ဇာတဏ္ဏအဖို့ရှိတဲ့ပုဂ္ဂိုလ်ဟာဟောဘို့ဘို့ကြီးတခါတလေစိုင်းနေရတော့လေဟောက်ပါရဲ့တခါတလေခိုင်းနေရတော့လေဟောက်ပါရဲ့ဒါဟောဘို့ဘို့ဆိုစာဘုဘုကေတခါတလေဒုက္ခဝေဒနာနဲ့လေခုံရပါရဲ့တခါတလေဒုက္ခဝေဒနာနဲ့လေဆုံရပါရဲ့ဒါဝိဇ္ဇာတဏှာအဖို့ရှိတယ်ဒီကေဒီဝေဒနာဆိုစွာဟာဆန်းတာဆင်းရဲကိုထိလို့တွက်ကြီးဆင်းရဲပါနဖရဟုတ်ပုံသို့တော်ဘုရားဆိုတာမကောက်ဘူးလူကဒုက္ခဝေဒနာကချမ်းသာရေဒုက္ခဝေဒနာကဆင်းရဲရေဘာဘလို့ဘလို့ကြီးငရေတိစ္ဆာပိတာသူတွေကဆောက်စရာတောက်စရာနေစရာထင်းစရာမပြည့်စုံလို့ဆင်းရဲရေ
ဒီကလူနဲ့ဗြဟ္မာစီစဉ်ကပြေဆုံးလို့ချမ်းသာရေ။ရပံပြီးတင်းနေချော်ပြီ။ကိုသာမဟုတ်ကိုမိဖပေါ်ပေါ်ဆွေမျိုးညာတကဆွေခနဲ့ဆက်မျိုးခနဲ့ဆက်အဇူဇာတိပေါ့။ဒီပိုင်းတီးပြီးနေကိုအောက်ကိုတီးခါလူတီးတယ်တကမလားခုပြီဒီပိုင်းပြီးတင်းနေချော်ပြီ။ရင်းကောင်ဆုံးဖတ်ချက်ချလို့ရတယ်။အဝိဇ္ဇာတဏှာဥသိရဲ့ပုဂ္ဂိုလ်ဟာကံကိုလက်မလွှတ်နိုင်လို့ကံစီမံရပြီခါရပါရဲ့ကံစီမံဆိုသည်ချမ်းသာနိဗ္ဗာန်အတွက်စီမံလားတို့ဒီမဟုတ်သုတ်ပံအတွက်စီမံလားဘုရားရကံရရှင်နဲ့တူရင်တူရှင်လိုရင်မိအောင်လို့သုတ်ပံလို့ပြောစမ်းအဲဟိုမှာနိဗ္ဗာန်နဲ့ကာရံမိအောင်အဲသုတ်ပံဆိုစွာကငရေတရိစ္ဆာန်ပိဋ္ဌာသူကြီးခန္ဓာကကလေးပြီးစွာပဲလုံနာဗ္ဗမခန္ဓာကလေးအဲပြီးစွာပဲလာဒီကေကံတမဟာဒီညာမတပဟေထလွလလုံးမရရဟဘုကိရှင်ကြီးကိုရောကိုမှိုင်ပါစေဒါဝတိရှင်ကြီးကိုရောကိုမှိုင်ပါစေကိုရောကိုမမလဲလားအဲကိုရောမယ်ဟာမှိုင်ပါစေဆိုစွာကကိုကိုလုံးမှန်ဆိုတာအများတိအောင်ပြောစွာဟာတရားမှန်ပါကြေဟောဘွားသာပြီးခါရယ်ဥဒ္ဒကံနဲ့ဒီဘွားကိုရောက်တယ်အာဒီဖွင့်နေရပြီသီလမေကောက်လို့အစာလေးခွင့်နေရတယ်အဝါလေးခွင့်နေရတယ်အနေထိုင်လေးခွင့်နေရတယ်လာကလာကဒီလေးနေရရပတ်တတိထနေရဖိတ်ဆိုကလာဆိုကြပြီးပို့ပြီးတောင်တတိထအဲဒါပြီးတဲ့ညရန်ကောင်ဒီဟာဒီတိမွေညာကောင်းနေစွာဒီဒါသူမဟောသူကပေါ်ပါယ်ကံကပို့ဆိုပြီဒါတန်တမမရှိနားလေပေါ့ယခကံကပို့ကအဖို့ကောင်းလို့လားမကောင်းလို့လားအဖို့သူလေးဆိုကအဝိဇ္ဇာတဏ္ဏအဝိဇ္ဇာကိုတော့ပြီးခဲ့တယ်လို့ပြောတာရယ်တဏ္ဏကပြီးဖို့လွယ်တယ်တဏ္ဏပြီးဖို့လွယ်စွာကိုလေပေါ်အောင်ပြုတ်ရယ်ဘုဒ္ဓလောကေစေရှင်အားရှင်ဘုဒ္ဓလောကေဆိုညမှာအလူလောက်လာရေသီလဆောက်တည်လာရေပတိစိတ်လာရေမေတ္တာပို့လာရေသမာပ္ပဇန်တိအာထုတ်ပြီးလာရေဒီမှာလောက်လာပြီးဆိုပြီးစေရှင်အားရှင်လေဆိုဆိုရတော့တကူပြီးရှင်ရေဘုံတကူပြီးရှင်ရေလောဟန္တာပြေဆုံးရှင်ရေလူဘောလူဆိုလောက်ရှင်ရေသူတလုံးကိုတလုံးဖိတ်ရှင်ရေလာလွန်ရှင်ရေနော်အဲရအနေထားတည်ပြီးတရားကိုသိတဲ့အနေထားမဟုတ်ပါကံအကျိုးကိုသိနေတဲ့အနေထားဆိုတော့ဘုရားကဓမ္မပရတပညာလို့ခေါ်ပါတယ်အဲ့ဒါအဖို့မကောင်းလို့ဘုန်းကြီးများတရားဓမ္မများအဘူးထိဒုက္ခကောင်းနေပြီလို့နားလေပါနော်ဒီကအဖို့မှာသိတာရဲ့အဖို့ထုတ်တာရဲ့အတူပါလိတဏ္ဏဟူလို့ရှင်အေလို့ရှင်နားနားကိုမဆော်ဖာမင်းရဲ့တဏ္ဏဒုတိယမဲ့မှာတဏ္ဏဖို့ရှိနေရတဏ္ဏဒုတိယပုရိသောဒီကမတ္တနာသန္တာရတဏ္ဏဖို့ရှိလို့ဝေမဲ့အမတ္တအတွန်းရေရေသန္တာဇီကိုမဲ့စီမံထားပြီလားအတိတ်ကာလမှာလေသာဥသိလင်းလေးဆိုတဏှဥသိနေလို့ဒီမဆုံးဖိတ်ခါရစံပြဖိတ်ဖို့လိုရလားအခုလက်ရှိခန္ဓာမှာလေတဏှဥသိလို့လာတဲ့အတွက်နဲ့ပြီးဖို့နေတာတောင်းနေပြီညာကိုမင်းသားထန်ဆောင်ပြို့ပိဿုပ္ပံအကောင်မှာတဏှဥပါဒံကံဒီကတိကံဟာအတိတ်ဘဝကတဏှဥသိလာရလွန်းလာကြပါဟမ်အဲတဏှာဥသိနေလို့ဇာနေရာကောင်းနေတယ်အဲပုစုပန်ခန္ဓာမလေးမင်းမှာဆရာမရှိကြတဏှာဥသိရဲ့ကံကိုပြေလို့ဖို့တတ်ကြည်ငကိုလာရဲ့တန့်ကိုအဲငကိုလာရဲ့တန့်ပြေလို့ဖို့တတ်ကြည်ဆိုကြပုစုပန်အကောင်ကို plan ထိုက်ကြည်ခါတဏှာဥပါဒံကံတဏှာဥပါဒံကံဆိုတာလေးဆိုကြအလူလုံးတိုင်းအစစ်စင်ရှိတိတူလို့ဘုံရှိတိမလမလို့
ती रे खा ले बवा गों छे हा लो दे हाशदी पाला दे दाशदी पाला गे दे तना हा पुतो कान लो खो रे ताना दिला पावना को औसौठा रे सुसा दो तिलो हा खा एखा को सई थे मा पैन्या अफो सिने ला तना अफो सिने ला कु पुतो लो सवा टाउ जा अफो था रे तना ने ในบรรณะเนี่ยตัณหาไม่มาในบรรณะผมตัณหามาอโพ2รอบไปไดฐิอโพ1รอบมานะอโพ1รอบไดฐินี้มงิ่งหน่ายมานะนี้มงิ่งหน่ายตัณหาสว่าโดปูปริเกอตนเนี่ยละครับไดฐิมงิ่งหน่ายปูงางาลุเตกุโต ตนาติลาภาวนาปฏิเมตตาอนุยุทธะเลยงานลุเตกุโตกุโตเยลาสาลงลาเลยสออากุโตมะลุกุนอกบัวขันธาติมามวยติโลออกจันออกจาไผพ้นเลยอ่าโซเกอะเสตะออกเสยมาละกะลานี่ตัวยังกองเดกุโตมาตันหามานะไดฐิหลวนมุ่นนี่เลยโลติสาไป สาอุ่นเนี่ยล้วนมุ่นนี่สว่าล่ะโกมาไม่ติดแต่หลุดล้วนมุ่นนี่สว่าล่ะล้วนมุ่นนี่ตัวว่าอตุตัณหามานะไดฐิล้วนมุ่นนี่ตัวว่าตัณหามานะไดฐิล้วนมุ่นขันธ์ก็กั้นตัณหามานะไดฐิดีกั้นอรูปเปปิลาสอดเปปฏิเสธเปไมตตาโพเป ล้วนโมนี่ตัวอตุตัณหามานะไดฐิอหลุล้มไม่ตีล้อล้วนโมสว่าล่ะกุณาญาตองไม่ตีล้อล้วนโมสว่าล่ะล้วนนานญาเป็นไม่ตีสว่าปีอวิชชาจะหาอป้องขึ้นไล่อวิชชาเนี่ยตัณหาแล้วขันธ์อุปาทานกังก็อล้วนโมขันธ์เนี่ยไล่บังก็พอสู่สว่าไปแล้วดิ มึงเห็นแล้วก็เป็นลุลุล่ะสว่าเนี่ยเซงวันไหนแต่งได้งาสีแต่งได้งาสีโจบีติคานิที่เขาสีคนในสีที่ลุลุล่ะสว่าโก้ลูกโก้เก็บว่าโก้ลูกโก้โก้เก็บสุดสว่าโก้ปฏิชาติมุปปะโก้อะไรโก้โก้หมายมาเก็บแต่ปฏิชาติมุปปะมาโก้เซวันเก็บนี่ลงมาเซวันโก้ก็เมื่อสิ้นเนี่ยมันตาอ่อนโปรสว่า ญาณเนี่ยมันพวกขาจาเกลียเอ้กูโลเปปี้ได้เช่นธรรมดาตะตะก็หมั่นดีบ่าเช่นธรรมดาตะตะก็หมั่นดีกูเกลีกูหาติยาฮะง่าตัวใส่นี่มีไม่ติดล่ะเอ้สัญญามาตัณหาอวิชชาตัณหาอุปาทานกัน โซปราโลสังสวาลมสุขังกะดีละเป็นสิ่งนี้สว่าล่ะโซปราสว่าก็นอกจักเนี่ยอติหนอกจักเนี่ยเนี่ยอติหนอกจักนี่คือเปลี่ยนดิเปลี่ยนเลยไม่เปลี่ยนดิอติเปี่ยวละอันโกตั้งใส่ไปเปลี่ยนเลยสว่าก็มาอโพก็ป้องไปอ่ะกูอกุติหาติสีกาปัดกงโหบีปั้นนี่สว่าก็อโพไม่ก้องทุกข์ก้องนี่ดิดาติสิเช่นโน มุตระพระหัวอะไรเปรตสามเลยตัณหาดุติโยปุริโตดีกามัจจานะตันตากาแม่มาอสสะอสงมีชีวิตในนั้นเลยไอ้ถ้าบาวันยะถาบาวันตันตากานาติวะติติโหบวากันนี่ล้วอิบวะอิบวากันนี่ล้วนับต้องนำมาอุชุติดูเป็นไหมครับอาวิชชาตัณหาอุปาทานนี่ก็ไม่ชอบพระก็ อาวิชชาตัณหาอุปาทานทุกข์ก็เปรียบพอตะการกังก็เปรียบพอตะการไม่เข้าป่ะเนาะอาวิชชาตัณหาอุปาทานก็เปรียบเลยอาวิชชาตัณหาอุปาทานจึงไผ่ติกันมะล่ะเนาะเนี่ยตะการก็ลบเปรียบพอล่ะอาวิชชาตัณหาอุปาทานเปรียบล่ะอาวิชชาตัณหาอุปาทานสว่ามาลิคุ้มๆอาวิชชาก็ยังวิชชาเพิ่งเปรียบนี่ดิอาวิชชาเนี่ย
တဏှာကိုအဖို့လုံးသမျှသူ့ကိုပေးလို့မရနော်သူနဲ့ချင်းနေဆိုတော့လောကစကားပြောပေးကလာနဲ့လှုပ်ရှားလူဟာကလာပြီးကြီးကိုမွေလှုပ်ရှားဖို့မတရားလှုပ်ရှားဖို့မရရလောကစကားထင်ရှားအောင်ပြောဆိုတာဟိုကလာကိုအဆွေပင်ပြောဆိုမှာပါလောကစကားထင်ရှားအောင်ပြောဆိုတာဒါထင်ရှားပါလိမ့်မယ်ကလာအကုန်နေလူဟာကိုယ့်ကိုအကုန်ဟာအဖို့မကောင်းအဖို့ကောင်းရလို့ပဲထင်နေအဝိဇ္ဇာတဏ္ဍာကိုအကုန်နေပုဂ္ဂိုလ်ကိုအဖို့ကောင်းနေဒါဖို့ကောင်းဟာစီးပွားဖိတ်လို့ပဲတကယ်လေးစီးပွားဖိတ်လို့ဒီဖို့ဆိုပြီးအဝိဇ္ဇာတဏ္ဍာကိုအမကုန်လို့မရဒါသမမကစီးပွားဖိတ်ပြီးအကောင်းရှင်ကြီးတီးရှင်ကြီးဒါအကုန်ဟာပေါ့အဝိဇ္ဇာတဏ္ဍာပြောအကုန်ဟာပေါ့အသူ့အဖို့လို့ဟာပေါ့အဝိဇ္ဇာတဏှာကိုပဲအဖို့လို့ရပေါ့စီးပွားဖိတ်ခြင်းကြီးကလပ်ပြောအကူအပေါ့ကလပ်အမကုန်လို့မရစီးပွားကစီးပွားဟာအတုလက်ချင်းမှာလို့လောကကုန်းရှိပြုတ်စွာလောကကုန်းရှိကိုတိကြီးခန္ဓာကုန်းကိုဆိုက်ဆုံလက်လေတော့လူတိကလောကကလောဆန်ကတည်းကလူတိဟုတ်အဲလောကစကန်လည်းပါစီးပွားကကလပ်တော့ပေါ်မှာပဲနေပြောခဲ့တယ်ဖုန်းကကားဆွာလေ။ဟောကားဆွာပဲ။အာစီးပွားကကလတ်တုပ်လဲမှာပဲ။ဒီကစီးပွားလုပ်တယ်လူအတုတော်ဖော်လို့ရပေါ့။အမ်ကလတ်တုပ်ကိုဖော်လို့ရပေါ့။ကလတ်တုပ်ကိုအဖော်လုပ်သမျှစီးပွားဖိတ်ဖို့ဒုက္ခကမလွတ်။ဆိုကလတ်တုပ်ကိုစီးပွားဖိတ်ပြီးဒုက္ခဖိတ်နေတယ်ဘုန်းကြီးပဲဆိုလို့ရမှာမဟုတ်။ဒါကလောကကြီးဟာဒီလောကကြီးကိုခန္ဓာလောကကြီးကိုနှက်လိုက်ခြင်းနော်အဲကလတရုပ်ကိုအဖို့ထားလို့စီးပွားဖိတ်ကြည့်ဒုက္ခကမလွတ်ခိတ်စသောနဲ့စနိတ္တပြုတ်ကြည့်လွတ်လပ်မှုမနိုင်ဒါပဲကောက်နေရဖို့သောကပရိဒေဝဒုက္ခဒေါမနတဥပါယတနိုင်ငံရေးတော်ဟုလို့မထင်ကြည့်ဟောကဥပမာရှိပြီးစွာဟောဥပမာရှိပြီးစွာသာခန္ဓာကြီးကောင်းနေရစွာပြေတောကပြင်းနေရတယ်ပရိဒေဝငိုခွင့်နေရတယ်မျက်ရည်ကျနေရတယ်ကိုယ်ဆင်းရဲနေရတယ်စိတ်ဆင်းရဲနေရတယ်နောက်မှိုင်းနေပြန်ရစီးပွားပြဲလို့အိုးပြဲအင်းပြဲလို့ဟမ်ဒါအတုအဖို့လုံးလို့အဝိဇ္ဇာတဏ္ဏဒါအဖို့လုံးလို့ဟမ်အဲဒါဖုံးနေလို့ပါလက်ဟမ်ဒါကြစာကိုဆိုလို့စာကကုန်းလို့ဘုန်းကြီးတတိမထားပြီစာအမှန်တန်ရှင်းမယ်စာခင်စာတောင်ကဘုန်းကြီးကဘုန်းခွင့်နေလာမနေနိုင်အဲအဆက်မဲ့စာကိုနောက်လေကွာခက်တယ်ရင်ကောင်အဖို့မှားနေတဲ့အတွက်နဲ့ဒုက္ခတော့ကြည်လို့နောက်လေပါနော်ဇာဖို့အဝိဇ္ဇာတဏ္ဍနော်အဝိဇ္ဇာကမတိတတ်စွာတဏ္ဍကလိုရှင်းစွာအဲမတိတတ်ပြီးပွားဖို့ပြီးပွားကြကြည်ရဆန်းတာကြီးကြည်ရပြီးပြီးပြောက်ပြောက်ပဲနိုင်ငံကိုမတိတတ်တယ်လို့ခေါ်ပါတယ်။ငံကောင်အဝိဇ္ဇာနဲ့တဏှာအဖို့ရှိနေသမျှအေးအိုဘိနာဘိတိဘိဒုက္ခကမလွတ်နိုင်။အိုဘိနာဘိတိဘိဒုက္ခကမလွတ်ကြည်သောကသုဘင်ခံပရိဒေဝငိုကြိခံဒုက္ခပူဆင်းရခြင်းအာအဝတ်တိကိုယ်တို့ဒီနေ့ဆွေးပြရပါညာဒေါမနတာစိတ်ဆင်းရပါညာနော်ဥပါယတာငါမှာကုန်ပြီငါမှာကုန်ပြီဆိုပြီးမှန်ရပါညာဓာတိပုံတရားဆိုပြီးဇာကောင်းလေးလို့မြင့်ကြီးအဖို့မကောင်းလို့ပါအဖို့လုံးကြီးစွာမကောင်းပါသခောက်တခါလုံးလားသသက်လုံးလုံးလားအဲခန္ဓာတစ်ခုတည်းနဲ့မဟုတ်ရှိတင်ရခန္ဓာပါဒါလုံးတယ်အဖို့လုံးတယ်ငရေခန္ဓာပြေပလန်ကလေးအိုးငရုတ်ကုသိုလ်မလုပ်ပါလို့အိမ်မှာဒုက္ခရောက်နေပြန်ပြီးတရိစ္ဆာန်ပိတာသူဒီစကားနားဆောင်ကြည့်တခါတည်းခါတော့တန်ခါသူများဟောခဲ့တယ်ဘုန်းကြီးများလေးအကောင့်ကြရခဲ့ဟိုးပြီးဆိုတာပဲငရေမှာတရိစ္ဆာန်မှာပိတာမှာလူတီပြောနေခဲ့ပုံဒီတခါလေလူပြေလာချင်တယ်သူတို့ဝန်တီနဲ့တွေးချင်တယ်အလူလုံးပြီးကြီးဆန်တာရှင်လေးအဲတခါတွေးချင်တာတရားမင်းမပါ
လူနဲ့လိုက်ကိုပြေပြန်ကလေးအာချမ်းသာရှင်ရေချမ်းသာမကိုအတွက်အမတ်ရလေလို့ရပိုင်ပေးလာလေတရားသိရှင်သူမပါအဲဒီချမ်းသာဖို့ဆိုဟာကံကောင်းချမ်းသာပြီကံကိုအတူဥစည်းတယ်အဲကံကိုအဝိဇ္ဇာတဏ္ဍာဥပါဒံကိုဥစည်းလာပါတယ်ရပိုင်ဥစည်းလာဆိုရင်သာဓမ္မတို့အရင်ကစကားမရှိခါတော့မိုက်ကုံးဆွေကောင်းကိုခွေးခါလို့မသိအဆူကိုလေးပုံထန်နေအကောင်လို့ထန်နေအခုစကားရှိတယ်ဆိုတော့ဘုန်းကြီးချိုးချိုးကပြောခါရယ်စကားသူပါလင်အဲဘုရားစကားကိုစီးတော့တွေ့တာသัจချာဒေဝမနုဿာအဲစကားစကားကိုနောက်ထောင်ပြည့်ပြည့်ကြတာငါမအဆိုးတိအုံဆုံးနေပါပြီအေးအဆိုးတိနဲ့ပွာအောင်ပွေးအောင်မလုပ်ကြည့်ငါတို့အရာတို့ဟောဘုရားနော်ဒီကရင်အဆိုးနဲ့အရင်ကလို့အဖို့ဖွာရဖို့ခင်စကားမှာဖွာရေပွာရေခင်စကားမျိုးရှိနော်ဖွာရေဆိုစကားကောင်းကားစိတ်ပြီးကြီးဖွာပလိစွာပွားရေးဆိုစွာကကောင်းအပ်စိတ်ဖို့မလို့ရအေးအေးစိစိနေလို့အားလိုက်ရနော်ခွာစွာနဲ့ကွာစွာမတူခွာရင်းနေဟာမှာတခါစီကောင်းအပ်စေရတယ်နေပါညေးပါဝိရိယအာတတာအာတတိအာပညာအာနဲ့ခွာရတယ်အဲခွာပြီးဆိုပြီးကွာရကွာခါအရှိတိဖို့ပဲအိဟိအေးစိစိဖြစ်လာနော်အေးကြီးခွာစွာနဲ့ကွာစွာမှာအလौဇာမှာရှိတယ်ခွာစွာမှာရှိတယ်အဲစွာစွာနဲ့ပြောပြီးဒီဟာဝိပဿနာဉာဏ်ဆိုစွာခွာစွာမဲဉာဏ်ဆိုစွာကွာလာရကွာပြီအိဟိနော်ယင်ကောင်ယင်မဲဉာဏ်ပေါက်ဖို့အတွက်ဇာလောကဆိုခွာဖို့လိုရခွာဖို့လိုကြီးဒီပေါင်းငယ်သူကိုမကောင်းမှန်းသိမှခွာရှင်ေမကောင်းမှန်းမသိကေမခွာရှင်မကောင်းမှန်းသိဖို့လေဒါဆုံးမဟိုငါလူဆိုကေမကောင်းမှန်းမသိဒီကလာလို့ပြုစွာဆောင်အိုးမလာလို့ပြုစွာကငါတို့စီးပွားကိုမဖိတ်စီရှင်လေငါတို့မလာလို့ပြုစွာရပိုင်ထန်ဟာတိရှိရေနော်ရောင်းရောင်းစိတ်ထားကောင်းကောင်းရှင်နဲ့ကိုခံစားရဆိုတိကိုပြေးရဖို့သူများပုံတန်လေးဟုတ်လို့လားမဟုတ်ကိုခံစားရရှိတိကြရဖို့ကိုကဘဝတိုင်းမှာဒီလူဘဝကိုငရုတ္တဆံပိတ္တတို့ထားလိုက်ပါပြီအခုလူဘဝကနေမလားလူဘဝကနေဒီဒါလိုမဟုတ်မစီရဘဝရဟာကိစ္စတခံစားနေရဆိုပြီတယောက်လားမျိုးပြုံးအောင်တည်နေတယ်နော်မျိုးပြုံးအောင်တည်နေတယ်ဒါတို့မဟုတ်အဲတကင်းမဟုတ်အကင်းကြီးရင်ခံစားရှိရှိဒီကြီးဟာအေဟာကငါအဖို့မကောင်းလို့အသတ်ခံရဆော်ပဲဒီအဖို့ဒီငါကိုစီးပွားပလာပြီးတီးအောင်လှန့်နေတယ်အဖို့ပဲဇာနာလျာဟုတ်နားမလည်နဲ့လားစီဘောကပြီးသီအောင်တတ်နေအဖို့ပဲနော်လူစီစဉ်နဲ့စီစဉ်လို့ပြတယ်သူကသာလို့တည်သီအောင်တတ်လေတည်ဗြဟ္မာစီစဉ်လို့ပြတယ်သီအောင်တတ်လေတည်မင်းကိုယ်ရှိကိုယ်ဘလောက်လှလေဝေတတရှိရှိခါလို့လှလေတည်ဆိုစမှာဘုရားသူများလည်းမတူဒါကားလေတည်စီစဉ်ဆိုလည်းမဟုတ်ဘူးအလူရှိလောက်ခါလို့အေးဘုရားလေကြီးကိုယ်ကဆရာမရှိဘူးမှာသူဆရာကြီးယူနေရမြန်ကောင်ခါစားနဲ့တွေ့ခါဝေးကိုလူကိုကိုစီစိုက်သူတတိပိရာသတိပိစီစိတ်ကြည့်ခါဟုတ်မဟုတ်အဲယခါဒီအပေါင်းဖို့ပြောင်းပါလက်မင်းနောက်ကပင်ဇာနဲ့ဇာပေါင်းနေအဝိဇာတဏ္ဏဥပါဒံဇာပေါင်းနေခါဧကေခါစကားကိုဟာကေဖို့ပေါင်းပြောင်းပါလား
ဇာဘောင်းအဘူးဆိုလိုက်တာနဲ့ပညာဇာဘောင်းအဘူးအဲအလူလုတ်ကလေးသထာနဲ့လုတ်ဝေးတဏ္ဍာနဲ့မလုတ်ခဲ့နော်အဲအလူလုတ်ကလေးပညာထိဝေးတဏ္ဍာနဲ့အဝိဇ္ဇာနဲ့မလုတ်ခဲ့နော်ဒီကအဝိဇ္ဇာဤဆန်းကျင်ဖက်ဟာပညာတဏ္ဍာအလိုဘဤတဏ္ဍာနဲ့အလိုဘနဲ့ဆန်းကျင်ဖက်ဟာတဏ္ဍာလောဘကတဏ္ဍာကိုအလိုဘကဆန်းကျင်ဖက်ကအလိုဘကတဏ္ဍာရှိမှဖိတ်စွာနာတဏ္ဍာသတိဟိရိဩတပံအလိုဘောအတောတောတဏ္ဍာဟုလူသိတယ်စာသင်ဘူးလို့ဒီသဒ္ဒါစသည်ဆိုကြအာလောဘလာရဝဲအခုသဒ္ဒါမစလို့လောဘကြီးလာနေစွာသဒ္ဒါစိတ်ရှင်မပါနိုင်ဒါကြောင့်သဒ္ဒါစိတ်စသည်ဆိုပြီးဇာလာရဲ့အာလောဘလာရဒီဧသဒ္ဒါဟာရတနာ၃ပါးလူဟန်းကောက်လိုက်တဲ့စကားကိုယုံရဲ့သဒ္ဒါပဲသဒ္ဒါစကားကိုယုံရဲ့တရားနဲ့တန်ခါပါပြီးတယ်လို့မှတ်ပါစာကိုယုံရတဲ့တရားမုန်းပါ၏မမစာမရှိလို့အဖို့မှန်နေပြီစာရှိခါဇာဖို့လို့လေဖို့လက်သာဘာကိုယုံရတဲ့လားဥဒါယုံနေကဆိုပြီးဆိုတော့ယုံနေလို့ဘာနာကိုကိုက်လာတယ်ဘာနာကိုက်လာခါဘာကတရားဟုတ်ပြီလေဆိုစွာခိတ်ဆောင်နေပြုတ်ပြီစံတန်းပြီးစွာပြီမနေ့ကနေရဝေးလောကကြီးမှာလေပဲမလားအဆိုးမှာလေအဆိုးတန်လန်းရောက်အကောင်းမှာလေအကောင်းတန်လန်းရောက်အဆက်ဆက်ပြည့်တယ်တန်လန်းနော်ဘာကလေအဆက်ဆက်တန်လန်းပြည့်တယ်ရင်းဆက်တန်လန်းပြည့်အောင်မင်းနေ့ချက်နေခံရရမင်းနေ့ချက်ခံရရပြန်တရားဟုတ်ပြီညာကိုသတ္တလူတရားသလားသရဘုထကလေသလားသရဘုထကသဒ္ဒါရှိသူသည်ဘာနာတော့ကဲ့သို့ဘာနာတော့ကဲ့ခါမဇ္ဇာဘာသာဆိုရိယသူတော်ဟောပြီးတကားတေတသဓမ္မံတေပင်တိသဗ္ဗဒုက္ခပနုဒနံယံသောဓမ္မံဣဒိညာယပြိနိပါတိအနာသောသတ္တတုတ်တံထေမအင်္ဂုတ္တသတ္တတုတ်တံထေမသဒ္ဓတုတ်တံဆိုသလားသရာရှိသူမြတ်ကိုပို့ပါလေတရားသလားသရာမရှိသူမြတ်ဟာသလားသရာရှိဖို့အတွက်ဟောပါလေတရားဧတရာဘီဆိုကေရတနာသုံးပါးယူဝေတရာဘီဆိုကေခန္ဓာကိုက်စွာကိုခန္ဓာကိုက်ကသူဟောဘူးတေတသဓမ္မံတေသိန်းတိတေထောဘဂခန္ဓာရိယာသဘောအရိယာတို့တိသတ္တထောသလားရှိသူအာသတ္တကသူသဒ္ဒါရှိသူအဖို့လာအဖို့နဲ့လာဘာဘောက်မယုံဘူးကောက်ကောက်မကောက်သဒ္ဒါတို့သဒ္ဒါရှိသူအားဓမ္မန္တရာကိုတည်တင်တည်ဟောပေကားကုန်၏သဒ္ဒါရှိသူလာရှင်းကဲ့ကေတရားဟုတ်ပြီဆိုရင်ဇာတာဟောကားသည်သဗ္ဗဒုက္ခပနုဒနံသဗ္ဗဒုက္ခပနုဒနံအလုံးစုံသောဒုက္ခကိုပင်လုံးတတ်သောဓမ္မန္တရာကိုတည်တင်တည်ဟောပေကားကုန်၏အလုံးစုံသောဒုက္ခဆိုစွာဒါတက္ကမများစိတ်များမနေကြခန္ဓာဒုက္ခကိုခေါ်ေဧဝမေတ္တကေဝလိုက်တဒုက္ခခန္ဓာတ္တသမှုတ္တယောဟောတိဇာဘောပြုစွာခန္ဓာဒုက္ခပဲဟောဏဒုက္ခပဲနော်ရဟကိုဟိုးတမရောကြိုက်ဟိုပါရတိရာဇင်ညာကိုအရှင်ကုမာကတ္တမပြောပိုင်းရှောထမ်းလာရင်ပိုင်းအာမစရာဟာဒုက္ခမွာရာဟာဒုက္ခသမဇောဘာလဆန္ဒရကပဲရေလာရရဲ့ဒုက္ခတိကိုသာဓမ္မများကဟုတ်တယ်လို့မထင်ရဲ့ညာကတကြီးဒုက္ခအစိမ့်မဟုတ်ဒုက္ခအစိမ့်မဟုတ်ဆိုတော့မစရာလို့ဒုက္ခဖိနေသူကိုအစောတွေးဆုံလိုက်ကြရင်ဒုက္ခသာဖိလာတယ်အဲရခါပဲသိရဒုက္ခအစိမ့်မဟုတ်ပုံလို့ရအေးဒုက္ခကပုံလို့မလားစာရလေလူလေးပြီးစွာရမစားဒီခန္ဓာလေးပြီးစွာရဒီဒုက္ခပုံလုံးမကယနေ့ဘာပြုပြီးဒုက္ခကိုနားလေတတ်ဖို့ဆိုစွာမလွယ်လှမလွယ်လှ
มันรวยละฮะเห็นแล้วตบะทุกข์ปนุจนะอารมณ์กูเกเกอทุบาลิขันธาวีทุกข์วีตังเกจีนะเป็นสุปาทานะขันธาทุกข์เนาะไส้ยั่วมะณีเกไส้ยั่วมะณีเกโพอติขานิบีติงขานิบีสักกั่นโหมยาวไส้กิ้งด้วยติเป็นเพลาตะกะมาตะมาโหทุกข์ยาตะข้าวจามิเกนอกข้าวล่ะบ่ก้องบ่ลุยก้องบ่ลุยล่ะจังก็มะนิกุสะตองว่าอะแท้มาเป็นได้หึล่ะจังก็ตัปปะทุกข์ปนุตนะอลุสุงตอทุกข์ก็เป็นหนึ่งตัดตอဒုက္ခအလုံးစုံဒုက္ခဆိုတာကြောက်ခန္ဓာဒုက္ခပဲဒီအေခန္ဓာရှိတော့တရားဓမ္မများစောဖို့အတွက်ကုန်းကနေရာဆိုပဲဝါဖို့အတွက်ကုန်းကနေရာဆိုလေခန္ဓာရှိတော့နေဖို့ထိုင်ဖို့အတွက်ကုန်းကနေရာဆိုလေခန္ဓာရှိတော့ကလောဘိကောင်းနေရာဆိုလေဟဲ့အမင်းခန္ဓာမရှိကြတော့ကိုယ်လေးကဘုံမလို့ရဒီပင်ဆိုခန္ဓာမရှိစွာစံသာလို့မှန်လို့ကြပေါ့နော်အဲ့ဟာကိုအေးစောစွာမရှိစွာဒုက္ခစောစွာပြည့်စုံစွာဒုက္ခဆိုစွာအဲ့ဟာကသာဒီမှာဟိုဘုန်းကြီးတော်နေရစွာနဲ့ပြောသလားလေးတိဆိုပြီနော်အဲခန္ဓာမရှိစွာမှဒုက္ခအခုလက်ရှိခန္ဓာရှိစွာကိုဘလပညာလေးတော့အဲဒါတော့မှမျိုးပိုတိပါ့ဟဲ့ဒုက္ခဝင်နော်အဲဘောတိရေဘောတိရေအဲအာမငါမထွက်ရပါရဟိုမထွက်ရပါရအမျိုးမျိုးဒုက္ခကြီးပဲနော်အဲသဗ္ဗဒုက္ခပဏိဒနံဒုက္ခဟုတရားကိုပြေနှုတ်တတ်သောဓမ္မံတရားကိုဆိုကြီးဧတရတိဒါနဒါနအကျိုးတရားလားသိစ္ဆာတရားလားအဲဒီဆိုကြီးဒုက္ခသိစ္ဆာဆိုစွာသူကမဟုတ်ဇာပါလေဧခန္ဓာကြီးပဲနော်ဧခန္ဓာကြီးပဲဗုဒ္ဓဘာသာလို့ထိတ်စီးမှာစာကတ်ကြည့်လို့တော့နားမလည်ဘုန်းကြီးအကောင့်ခါကြတဲ့ပြုံးတယ်ဂျပန်ဘုန်းကြီးဘာရောက်တယ်ဒုက္ခသီးရှင်ဘုန်းကြီးခန္ဓာထုတ်လာတယ်မဟုတ်လားလိုင်းခါတယ်တခုပဲနားမလည်အခုကဒီလူတွေဟုတ်တယ်ဟဲ့နော်ဒီလူတွေဟုတ်တယ်ဟိုတရားဆောင်မကဆောင်တော့ဖေးထားဖို့တခါတော့မှတ်လို့ဒုက္ခကောလောကသိကြရလားတော့အဟုတ်ဒုက္ခကြီးပဲယင်းဒုက္ခကိုသိတဲ့အခါအတိခံကဒုက္ခသိညာကမေကဒီပညာပြီးတမတကတပညာလားဝိပဿနာပညာလားအဲအစကတတာခရယုံရဲ့တတာအခုဇာပါဝိပဿနာပညာအဲပြလိုက်ဒီဟာကိုအဖို့လို့ပါဒီဟာကိုအဖို့လုတ်ကြီးအခုတီဖို့ခန္ဓာမှာအဖို့ကောင်းလာပြီနော်မွင်းတုံးကအဝိဇ္ဇာတဏ္ဏအဖို့နဲ့အခုဖောတရကိုကြရခါသတ္တာပညာအဖို့နဲ့ငကိုအဖို့လားအသိအဖို့လားအသူကပြီးအဖို့ပါလေအဲဖောပြီးရအဖို့ပဲဒါဓမ္မတို့နော်အလလာဒုတိယပုရိသတ္တဟောတိပညာစေနံပဒတတိပညာကကိုယ်ဆုံးမကအာဒုက္ခကြီးပဲအရင်ကပညာကန့်ရခါစေစဉ်ကနေပညာကန့်ခါစေစဉ်ကနေအခုပညာရှိခါအာဒုက္ခကြီးပဲနော်ဘာလိုက်ချာမိုးနဲ့မေထက်กว่าရေခန္ဓာလိုက်ဆိုသူမလိုလိုသူမလိုလိုနဲ့ตุโดงตาละพระตระหะตุมโลโลเนี่ยตะคู่มันนี่ไม่ดูคานะฤสีเนี่ยฤไปบุญบุญเลยล่ะสีเนี่ยฤไปตะบลินเส้นมาที่มะโหคานะนี่มุนเนมิกบามิชิตะหลอก6ปีเกมะทิอมตันกว่าคะฮะพระตระเนี่ยตุโดงตาห้อมโลโลห้อมโลโลเนี่ยไม่ดูသတ္တလူတ္တာပုရိသတ္တဟောတိပညာစေနံပဒတတိလက်ရှိမှာသတ္တပညာကိုအဖော်ရလကေလိုက်ပါလာပြီးတော့မိတ်ဆောမိတ်ဆောတိရမေခန္ဓာတိလိုက်ပါလာပြီးတော့နိဗ္ဗာန်၌မွေးလျောတိဩဒုက္ခခန္ဓာကြီးသိမ်းစွာကဒုက္ခပဲအဲရဲ့ပစိမ့်ရလာ
နော်ဇာဖက်စင်ညာလို့ရခန္ဓာသိမ့်စွာပြီးဒုက္ခပဲရှမ်းသာပဲရဖက်ကိုစင်ညာပါလိုက်နော်စင်ညာဖို့ညာပါလိုက်အရင်ကလူဘဝသည်ချမ်းသာပဲလို့ဘဝကိုညှောက်ကြင်လားဘဝညာကိစ္စလားနတ်ဘဝဗမာဘဝကိုညာကိစ္စလားဇာညာကိစ္စလားအဲနိဗ္ဗာန်ပြီးရတော့မိတ်ဆိုနိဗ္ဗာန်ဘက်ကိုစိတ်ညာကိစ္စလားစိတ်ဗန်ထဲနတ်စိတ်ညာကိစ္စချမ်းသာဘက်ကိုလာလာဆင်းရဲဘက်ကိုလာလာပီလန့်လာလာခံလန့်လာအဲလဘဒုက္ခပါမှုဒုက္ခခတိငါလွယ်ကိုရင်ကောင်အလုံးစိတ်ကြီးဒုက္ခခံပြီးလွှဲတာနိရောဓသစ္စာနော်ကားစားတဲ့တဏ္ဍပညာကမေကသစ္စာဟိုတဏ္ဍအဝိဇ္ဇာကသမုဒယထေပါတဏ္ဍကသမုဒယထေပါနော်ရင်ကောင်ကိုကသစ္စာလန်းဆိုကအမှန်လန်းလေးပြီးဟိုမှာကတဏ္ဍလန်းကံလန်းပြီးအခုဇာလန်းလေးခါအဲအေးကအဖိုးကောင်းကြီးဇာရောက်တယ်အဖိုးကောင်းဖို့အတွက်စုတောင်းနေလို့ရတရားနာကိုယ်ကိုပြုပြန်ကိုယ်စိတ်ကိုပြုပြန်ရဟိုစိတ်ကိုပြုပြန်ဖို့ဆိုရလေသီးသူမပြုပြန်လို့ရကိုယ်ခန္ဓာကိုယ်မှာမျက်နှာမှာအုံမေးမှန်နေလေတခုခုအမိုက်တိုင်းဖိနေဆိုကြီးသီးလူကမှသုတ်ပလိချင်တယ်ဒီချုပ်ပလိချင်တယ်မသိတတ်တဲ့လူကတော့ဘာပဲလိမ့်ရှာရနော်ဒီငကိုတန်းရရင်ကောင်ကိုကိုကိုပြုပြင်လူနဲ့မပြုပြင်သူဇာလူများလေးဆိုတာဒါဓမ္မများကလေးနော်ဒီပန်ကလေးပြီးကြီးမှသံဝေကယူပြီးကြီးငါကပြုပြင်နေသူလားဒါကြရပေါ့မပြုမပြင်ဆိုတော့တရားဓမ္မလေးဇာဟောက်လို့ဆိုတာတည်လန့်ပဲနော်ပညာမရှိရယ်လာပဲအဖို့မွားရလမ်းပဲအဲငကိုခေါ်နဲ့ပြန်တော့ပြန်ရဆက်ပြန်ရအိန္ဒိယကဇာခွေးလာကိုအဖို့တိုက်နော်တလားပညာတလားပညာကိုလေသာမန်စာပကမကအတုပါရအိန္ဒိယဖရတာတလားနဲ့တွေ့ရခါအိုးဆာမလိုက်တော့တွေ့နေပြီငါအဆုံးမကောကအောင်လှုပ်လိုက်မင်းလို့ရကြီးအတူနောက်ကပါလို့ဘုအဲဖာနောက်ကဆိုဆာနောက်ကပဲဆာနောက်ကပါကြီးအဲ့လို့လိုက်ကြလေးဆယ်ရီကလွက်ကြလို့မှတ်ပါနော်အဲဖာကဇာကွားရယ်အဲဖာနိဗ္ဗာန်ကွားလီရန်နော်အခိုင်ပုံဘယ်ပတ်စားရှိတိမှရှိတယ်သာသာကွာလေအဲကိုကဖရဏကွာလိုက်ကြီးဒါတော့ဘုသူအောက်ဘုလည်းဖရဏကွာလာမကတိစ္ဆာလမ်းမှန်လားကိုလေးရဲ့လမ်းမှန်ရေရဲ့လမ်းမှန်ဒီပရစကမတ္တလမ်းမှန်လားတကိမှန်နေဆိုလားဇာနဲ့စာတတာပညာကမ္မတက္ကတာတတာနဲ့ကမ္မတက္ကတာပညာလားအဲဇာပညာဝိပဿနာပညာမဲ့ပညာနော်ရဝဒနာပညာမဲ့ပညာကိုအသူကတည်ဆောင်ပြီလေဆိုတတ္တာဖရာကိုယုံရေတတ္တာရကောင်တတ္တာနဲ့ပညာတွေးကြီးကင်းပြီရောက်တယ်ကာရိယရာအဖို့ကောင်းကြီးနိဗ္ဗာန်ရောက်တတ်တယ်အဖို့ကောင်းအောင်ပြုပြင်နိုင်ပါစီအကန့်ရှင်စီလို့တော်ကောင်လို့